ညပိုင်းဗုဂျိန်30 degree အောက်မှာရှိနေတဲ့ကြားပြင်းနဲ့ဒီမော့ဆုမြို့နယ်တွေကတောတောင်တွေကြားထဲမှာစစ်ပေးဆောင်ဒုက္ခသည်တွေဟာအေးအေးတန်ကိုခံစားနေရပါတယ်။အာဏာသိမ်းစစ်ကောင်စီနဲ့ဒေသခံကာကွယ်အဖွဲ့တွေကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကြားပြင်းနယ်တွေကဒေသခံအများစုဟာစစ်ပေးဆောင်နေရတာပါ။စစ်ဆောင်စခန်းတွေမှာစေဝါနဲ့စားနပ်ရိက္ခာတွေအပြင်ရာသီဥတုကအေးလာတာကြောင့်လူတကူအဝတ်တထည်နဲ့စစ်ဆောင်လာရတဲ့သူတို့ဟာအခုဆိုရင်ဆောင်တဲ့အဝတ်ထည်တွေပါလိုအပ်နေတာပါ။ဒီမော့ဆုမြို့နယ်တွေကအဲ့ဒီစစ်ဆောင်စခန်းမှာလူဦးရေ300လောက်ရှိပြီးအမျိုးသမီးတကြီးရွယ်ဦးနဲ့ကလေးငယ်တွေပဲရှိနေပါတယ်။စစ်ဆောင်စခန်းရောက်နေရတဲ့ကလေးငယ်တဦးကစခန်းရဲ့လိုအပ်ချက်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်။အဲ့မျိုးစစ်ပီဦးတားနဲ့အီရမနာဒီမနီယာတော်ရဲမှာဆိုတော့ကိုအိမ်မှာဆိုလည်းမျိုးနွေးရလေ။ကိုအိမ်မှာကျတော့ဆောင်ရရှိရနာဒီမလာနေကျတော့တော်ရဲမှာကျတော့ဆောင်ရလည်းမရှိဘူး။အဲ့လိုမျိုးစားဖို့ရိုက်ခါလည်းမရှိဘူးနော်။မျိုးဆောင်ရကြတော့ตาနဲ့လူအားနေရဲ့အဲ့လိုမျိုးဒီမျိုးရလဲတော်ရဲမှနေဆိုလဲအဲ့လိုမျိုးတော်ရအစားစားတွေပဲစားရတယ်ဈေးတော်မှမလဲသူတမားဆီအမဆီမသွားယူဆိုတလုံးနှလုံးပဲပြေးပေါ့နော်တစ်ခေါက်ကယူတလုံးနှလုံးပဲတပီကြတော့အဲ့လိုမျိုးအပြားလဲတိမ်ပြောင်းဘူးနော်နောက်ခုကြတော့နာစီချောင်းဆူနဲ့ဝေရှွာနာဖြစ်ပြကြပါနော်အဲ့လိုမျိုးတများလေးဆိုရောက်တိုင်းဖြားကြတယ်အဲ့လိုမျိုးတောက်ကွေရောကားတော့ဝင်တော့ကြားပြင်းနဲ့ဒီမော့ဆိုမြို့နယ်အတွင်းမှာစစ်ပေးဆောင်စခန်းပေါင်း30လောက်ရှိပြီးစစ်ပေးဆောင်စခန်းတချို့မှာတောက်သုံးရင်ရှားပါတာကြောင့်ဝမ်းပြောက်ဝမ်းလျှောယောဂါတွေဖြစ်ပွားနေတယ်လို့ရာသီဥတုအေးလုံးပြီးအဝတ်ထည်နဲ့ဆေးဝါးလိုအပ်ချက်တွေကြောင့်နှာစေးချောင်းဆိုးတာအပြင်တကြီးရွယ်တချို့မှာလည်းလေဖြတ်လေငယ်ယောဂါဖြစ်တဲ့အထိခံစားနေရတယ်လို့စစ်ပေးဆောင်တွေရှိကနေသိရပါတယ်စေဘေးချောင်းစခန်းမှာရိတ်ခါလိုအပ်ချက်ကကြီးကြီးမားမားရှိနေတဲ့အပြင်ရေးပေါ်သုံးဆေးဝါးတွေနဲ့တန်ရှင်းတဲ့တောက်သုံးရည်ရရှိဖို့ပါလိုအပ်တယ်လို့ဒီမော့ဆိုပြည်သူ့ကော်ပိုရိတ်တက်ရင်ဤရဲ့ဒုတိယတက်ရင်မှုရိန်ဘူးကဆိုပါတယ်။ဟုတ်ကဲ့အဓိကလိုအပ်တာကဆောင်းရောအနှွေးထည်ရောပြီးတော့ဆန်ရောရိတ်ခါ6ရယ်လဲလိုအပ်တယ်ပြီးတော့အခုကျွန်တော်မိဘကျွန်မမိဘအရင်ကတည်းကကျွန်တော်မောင်နှမအရင်ကတည်းကအခုစီဘေးချောင်းနေရတာပေါ့စီဘေးချောင်းနေရတော့သူတို့မှာအခက်အခဲပေါင်းများစွာကိုသူတို့ရေဆန်နေရတဲ့ဒီရတီဥတုတန်ရောဒီအမျိုးရေရောရေစင်မတီရောပညာဒီကလေးတွေဆိုရင်ဒီပညာရေးကန္တာမှာအများကြီးဆိုးရွားသွားတယ်ကျွန်တော်တို့တွေ့ရတော့ဘောနော်ခက်ခဲတွေရှိနေပေမဲ့ဆရာနာရှင်စနစ်ကိုအမြင့်ပြတ်တဲ့အထိချိန်မိုးတက်ခိုက်သွားပါဖြစ်တယ်လို့သူကဆက်ပြောပါတယ်ဒါမှတို့ဒီအရေးရောပုံအော်ရက်တီရောကျွန်တော်တိုက်ပွဲဝင်သွားရမှာပဲကျွန်တော်ဟိုလင်းနဲ့ကြိုက်ဖို့ကျွန်တော်ရွေးချယ်လိုက်ကြတယ်ကကျွန်တော်ညီချင်းယူဖို့မဟုတ်ကျွန်တော်ဒီစစ်အာဏာရှင်အမြစ်ပြချိန်မုန်းနိုင်ရဲ့ကျွန်တော်တိုက်ပွဲဝင်သွားဖို့ဖြစ်တယ်စစ်ဖေးရှောက်စကန်မှာနေထိုင်တဲ့သူတွေဟာဒုက္ခမျိုးစုံခံစားရပြီးနောက်ဆက်တဲ့အနေနဲ့စိတ်ပိုက်ဆိုင်ရာထိခိုက်မှုတွေကိုပါခံစားနေရပါတယ်ဆရာနာရှင်စနစ်ဆိုးကြောင့်တောထဲမှာစစ်ပေးဆောင်နေရတဲ့ကလေးငယ်ကတော့စစ်ကောက်စီတပ်ဖွဲ့ဝင်တွေကိုအခုလိုမျိုးတောက်ဆုပ်လိုက်ပါတယ်တို့ရမျိုးတပည့်ရှင်မရဲ့အဲ့လိုမျိုးတော့တော့ဆန်းချီကိုအဲ့လိုမျိုးအရှုံးပေးလိုက်ပါလို့အဲ့လိုမျိုးသူတို့ပြီးပြီးသူတနာပေးပါလို့မျိုးပြောရှင်မရဲ့ပြရပြင်းနဲ့ရှန်ကရနယ်ဆက်ဖေကုံမိုးပြဲမျိုးတွေအပါဝင်ကင်းနေပြည်အတွင်းမှာစစ်ပေးဆောင်ပြည်သူပေါင်း33,000လောက်ရှိပြီးစားနေရိတ်ကစေဝါလိုအပ်ချက်တွေအပြင်လုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုမရတာတွေကြောင့်စိုးရိမ်နေကြတယ်လို့စစ်ပေးဆောင်ပြည်သူတွေကပြောပါတယ်ဆရာသာတင်ပြီးတဲ့နောက်ငင်းညွန်သာဆန္ဒပြနေတဲ့ပြည်သူတွေကိုစစ်ကောင်စီကပြစ်ခတ်တပ်ဖြတ်ခဲ့တာကြောင့်နိုင်ငံတော်ဝန်ကပြည်သူတွေဟာလက်နက်ကင်တော်လှန်ရေးစတင်ခဲ့ကြပါတယ်။တနင်္ဂနွေနေ့လက်နက်ကင်တော်လှန်ရေးအားကောင်းလာသလိုနေပြည်တော်ဒေသစိုးမှုအားကောင်းဆုံးဒေသတပ်ဖွဲ့တွေထဲမှာလည်းကင်းဒီတော်လှန်ရေးအဖွဲ့တွေကရှေ့ဆုံးကနေပါဝင်နေပါတယ်ခင်ဗျာ။